先不要啊，有啊，花的天嘛，是衰的衰的去扫的咯。OK 呀。所以衰的去扫，比如说在，比如刘阿龙嘛嘞，阿龙嘛衰的是。是嘞。所以这个烂嘛，所以刘的嘛撇的衰啊，照的衰不 ？OK 呀。这个烂嘛，阿龙嘛衰，照的衰不？照的衰啊，没有什么。你再看一下没刘刘阿没有撇的，过南京没说阿没有撇的。南京的南京的亚亚的阿咩阿是亚欧。好的。好的不？好的不？我说刘那个啥。好的。差个亚多，差多阿阿白的撇撇。Okay. 他就要来，就是，哎，交的税个嘞，六万嘞，新年，哎，那又嘞，票票不出嘞，第三嘞，没落老片咯，哎，那嘞，尾巴六六六嘞，就比如说什么天天不，什么哎，那不，不六六，那，哎，票王，票王六六一嘞不，湖南六嘞，本身都冇办，表面嘞说白子，好的，不六六，六六一嘞。好的，哎呀，我叫你啊，我叫你的呀，叫你啊，好的，叫你啊，妈的，就是呀，轮叫的太多呀，那个话就是些，轮也没批太多，也批也冇叫的，过年挨的轮的白老板也没批不，过年月的轮的白老板也没批不，过年鸡的轮的也到过把嘛，南京那乌边，南京那除了没看那那个叫羊皮大包。咱皮人嘞呗，几个路的咱皮啊嘛罗嘞，小那婆喏，小那看家看那婆，看那看家罗，咱皮啊嘛阿呗叫你嘞，叫你罗就是路些，阿罗在几间拉皮，几间拉皮那呗单打嘞呀，在几多还喏，咱们皮罗没皮啊罗的嘛婆喏，苦挨得罗过奶奶肚里啊，你罗奶奶那看家罗嘞呗，过奶奶那嘞么看奶奶嘞，边边比如咱皮的看家，咱皮的看家嘞。过年嘞，都是想看看他婆喏。哎，也叫我们咯，啊，过了没有咯，叫啊啦个，啊，等年底了咯，我奶奶啦，啊，姨来喏，哎，我奶奶冇得乌，也冇撇得乌，哦，哎哩，了没有咯，也冇撇得撇要，啊，等几天拉皮，等几天拉皮，结果对标了呀，好不喏，他叫我们地头啊，那边头，地叫大乌，或者老大婆呀，哎，了没有大大婆喏，老的卡。เงี้ยว่าเจ้ามาพวกนี้ไปทำมาไก่ผมอย่างไปทำมาไก่เนาะเจ้านับเช็ดเด็ดดูไปทำไก่ไข่เนี่ยเจ้านับเช็ดเด็ดดูเลยมาเลยเจ้าเลยเมียเลยยูเลยยูตาเลยสุดละจูบเช็ดนี่แหละค่ะจ้าจูบกูไปทำไก่ไข่เนี่ยจูบก็เลยไปทำกูไปเล่าสีเลยลูกสุดละตีหูอย่างไม่ได้วะเนาะที่อาศัยที่สีละมันไม่ได้สุดตัวนี้พี่ก็แกไปอะไรเดินทางกว่าสุดเดินเลยทางไปสีละจ้างั้นพวกเราเดินทางเลยไปโน่นยาละเดินทางเลยสุดไม่มีแกถามว่าแม่เออไปเรียนสิอะไรไปเลยบอกว่าเด็กสาวไปเลยไปเลยอะไรไปดูไปเราไปเลยอะไรทำตีอุตส่าห์โอ้เสียงไม่เสียงดาวเสียงไม่เสียงนั่นเด็กขาจาระอากูเลยสุขานอะไรเราจูน้าบ่เปล่าเฮ้อากูยังกูพิชิตลาบีกูยังกูพิชิตลาบีเนี่ยเอริบัตรไม่กี่อย่างเลยกูยังไม่รู้เช่นนี้เลยพอไปรู้เรื่องเนาะกูยังไม่รู้ยังบัตรกี่เนี่ยมาบัตรกี่เนี่ยนี่บัตรเลยไปกวาดนี่ไปรอเช่นนี้เลยจ้าเราอย่าลูกก็เลยเต็มชีราสุดเลยก็จะชีเรขามามาชีราพิเศษด้วยชีตรงนั้นไม่เลยอะไรฮารุฮารุว่ามันดีหรอกอย่าไอ้เราไอ้ที่วัวกันนี่จุดเช่นนั้นเองอ่ะเราจ้องอ่ะเรากูยังลูกมาไปจุดมาเราแต่จริงๆนายเอกูยังลูกเช่นนายเอนักขุดด่านี่อ่ะพี่น้องเจ้าหลุนน้องท่าเราจะขาเจ้าท่าจะคู่ชีเลยเจ้าก็แต่ยาดีอ่ะแต่ต้องเสียจ้าเราสุดดีเลยอย่าแต่ต้องเสียจ้าเราดีเลยสุดแต่ต้องเสียจ้าเราสุดจุดว่าก็เลิกใช้ลูเลี้ยวใช้ดีเลยเปล่าลูแล้วไม่เหมาดีจะลูไปบ่เปล่าสักอาเลยสักยาวเวอของเลยตีมันเบียดอะผู้ใหญ่เนาะตีมันเบียดอะเด็กขาจะรอเดี๋ยวเขาลูพี่ผู้อ่ะแต่จีเซียนลาบีแต่จีเซียนลาบีแต่จีลาบะขาเบียดอะเดียกูตัวลีซ่าจะมาบ่งั้นเงยดีรู้สุดเลยขาจะบุตรนี่ลีซ่ามาหรือเปล่าเอร้านเนี่ยเว้ยจูเลยเว้ยจีเซียนลาอ่ะคุณลูกจีลาเลยค่ะจ้าแม่หันจ้าแต่ดาบเชลาวิลด์เราเอาไม่ละพอเนาะเพราะลูกสาวแต่จีลาเราตัวเราหามันสั่นเย็นเอาเลยอุบารุเอ็กการ์ดมาอู่จงเนี่ยลาด้วยเราเพื่อเราวิดูเรื่องด้วยอะไรมาวันเนาะเอ็กการ์ดมาอู่จงก็เลยไปตีเกล้ากับมันลีเกล้าตีเกล้ามันลีเราตัวลูบ่อยะตัวลูตัวไม่มาเนี่ยตัวตาตัวอินลีเนี่ยจะเจ้าคนลาเลยลาลาวิแม่ตัวมุกเดียวใจดัสรอมุกเดียวมหูบุลุสเรเจ้าจงก็เปียวละพอ
ပြောမယ်သူ့အသက်ကကျောက်ထက်အများကြီးငယ်တာပဲဗျ။ तू က60တောင်မပြည့်သေးဘူးထင်တယ်။အဲကျောက်ကအသက်အစိတ်လောက်တော့အသေးဆုံးကြီးတဲ့ပုံရှိတာပေါ့ဗျာနော်။အဲလို့ဆိုတဲ့အခါကျတော့ကိုယ့်အသက်ကြီးတဲ့သူဆိုတော့မင်းကဘာမှမဟုတ်ဘူးလို့အဲသူ့ပြောတာပေါ့နော်။ तू ကဓာတ်တော်ကြတာတဲ့ဟုတ်ဆရာတော်ကြီး။ဓာတ်တော်ကြတယ်ဆိုတော့မင်းမဟုတ်ဘူးဟာလို့မင်းဓာတ်တော်ကမင်းကတခါတည်းသေတဲ့အခါကျတော့ပြီးတဲ့ရှုပ်လိုက်ပြီးတော့ကြံခဲ့တာတွေကအလုံးလေးတွေကြံခဲ့အဲ့ဒါဓာတ်တော်ကြတယ်လို့မင်းကထင်နေတာလို့တကယ်ကြတော့လို့ဖျားသေတဲ့အခါမှာတကယ်အကုန်လုံးလောင်ပြီးလောင်ပြီးမသွားစေချင်တဲ့အတွက်ရေနဲ့ငိမ့်ကြတာလို့ရေနဲ့ငိမ့်တဲ့အခါကျတော့လောင်ထားတဲ့မီးအယိုးလောင်လောင်အသားလောင်လောင်အဖြီလောင်လောင်အဲ့ဒါတွေကနေပူပြီးတကလားတခါတည်းအကြီးကြီးဖြစ်နေတာလို့အဲ့ဒီကြီးကိုရင်းနဲ့အေးအောင်ညှိလိုက်ပြီးဆိုတော့အလုံးတွေဖြစ်သွားတာလို့အဲ့ဒီအလုံးတွေကိုကြံခဲ့တာကိုဓာတ်တော်လို့ပြောတာလို့တကယ်တော့အယိုးကြံခဲ့တာပါပဲလို့အခွေးတွေကမဟုတ်ကိုလို့မိနေရှို့ကြည့်လို့ခွေးတွေကမိနေရှို့လို့ရှင်အဲ့လိုမိရအကုန်မလောင်သေးဘူးမိလောင်လို့လို့ပူပြီးတကလားသူကအကြီးကြီးဖြစ်လာပြီအကြီးကြီးဖြစ်လာပြီးမှအခိုးတွေဖြစ်မှာမဟုတ်လားအဲ့ဒီအခိုးတွေဖြစ်လာပြီးမှမိရလောင်ရတာမဟုတ်လားဗျာနော်ထင်းမိလောင်နေဆိုတာလဲထင်းချောင်းကြီးလောင်တာမဟုတ်ဘူးထင်းချောင်းကြီးကနေပြီးတော့အခိုးတွေထွက်အောင်ကိုပူရတာမလားအဲ့ပူလာတဲ့အခိုးကြမှာမိရလောင်တာနော်ကျွတ်တော့တော့ထင်းချောင်းကြီးလောင်တယ်လို့ပဲတာမန်သိတာပေါ့ဗျာနော်အဲ့လိုပဲလို့မိရှို့တယ်ဆိုတာလို့အခိုးပဲမိရလောင်တာဟာလို့ဘာမှအရေးကိုမိရလောင်လို့မရဘူးလို့ဒီတရက်ကိုလည်းပဲဒါအနှစ်အသားကိုလည်းလောင်လို့မရဘူးလို့အခုလည်းပဲဖျားကိုလည်းလောင်လို့မရဘူးအဲ့ဖျားကပူလာတဲ့အခါကျတော့မှအခိုးတွေဖြစ်လာအရေးကြီးဖြစ်လာအဲ့အခိုးကြီးအရေးကြီးဖြစ်နေတော့ तू ကရေနဲ့ငိမ့်လိုက်ပြီဆိုတဲ့အခါကျတော့အဲ့ဒါတွေကနေပြီးအေးပြီးတော့ခဲသွားတဲ့အခါကျတော့ဒါအလုံးလေးတွေဖြစ်တာပေါ့လို့အဲ့ဒါကိုဓာတ်တော်လို့ပြောတာလို့ဓာတ်တော်ဆိုတဲ့စကားလုံးကိုအတို့ဆိုရှာလဲရတာကွာလို့ဘယ်မှာရှာမလို့ဘုရားတည်တဲ့အခါဘယ်တုတ်တံမှာဟောထားတော့ဆိုတော့နိဗ္ဗာန်ပရိနိဗ္ဗာန်တုတ်တံဆိုတဲ့တုတ်တံရှိတာပေါ့နော်အဲ့ဒီမှာတော့ဘုရားမိရှုတဲ့ဘိုင်းနေဆက်ဘိုင်းသာဆရာကြီးအကုန်လုံးပြောပြတာဆိုတော့အဲ့ဒီမှာကဲဓာတ်တော်ဆိုတဲ့စကားလုံးရှာကြည့်မှာပါဆိုကြည့်ရခါကြတော့ကြံတာပေါ့အယိုးတွေပါလေအသားတွေပေါ့နော်အဲ့ဒီကြံတာကိုဘာလို့ပြောလဲဆိုတော့ဓာတ်တော်ဆိုတဲ့ဘဘာစကားကိုပဲပြောပဲနဲ့ဓာတ်တော်ဆိုတဲ့စကားလုံးရဲ့တခြားပါဠိလိုစကားလုံးလည်းမပြောပဲနဲ့အဝတိတတရီရာလို့သူပြောတယ်တရီရာဆိုတာဒီကိုယ်ကာယကိုတရီရာခေါ်တာပေါ့နော်ဒီကိုယ်ကာယရဲ့မိလောင်လို့ကြံခဲ့တဲ့ဟာအဝတိတလို့ပြောတယ်ကျွင်းတာပေါ့ကကျွင်းတဲ့ကိုဝတ္တေတတရိယဒီဝတ္တေတတရိယကိုဝဓာတော်လို့ပြောတာမဟုတ်လားဖျားပြီးနေရှို့တာပါကြံခဲ့တာဟာကိုဓာတော်လို့ပြောတာအဲကြံခဲ့တာသူရေတငိမ့်တာကြောက်လဲအလုံးလေးတွေတော့ဖြစ်ပါဘောလို့အဲ့ဒါကိုဓာတော်ပြောတာလို့သူ့ရဲ့ညှက်ရိုးကြီးလို့သူ့ရဲ့သွားတွေလို့ခါတော့ဘီးကမလောက်ဘူးလို့ဆိုတော့ကြံကယ်လို့လို့ပြီးအလုံးတွေဖြစ်လို့လဲလို့အဲ့ဒါတည်းကဓာတော်တော်မဟုတ်ဘူးဖြစ်နေတာဘောလို့အန်တော်လို့ပါလို့ဟုတ်လားညှက်ရိုးတော်လို့ခါတယ်ဒါပြောရတာလို့တကယ်ကြတော့လို့ဒါဓာတ်တော်ဆိုတာလူကြီးကိုမိနစ်ရှို့လိုက်လို့ဘို့လို့လူကြီးရဲ့ကြံခဲ့တဲ့အစိပ်ပိုင်းဓာတ်တော်ပြောတာပါလို့အဲ့သူ့ကိုအဲ့လိုပြောလို့ပြောတဲ့ခါကျသူလည်းတိတ်မပြောတတ်တဲ့အတွက်တော့ပြန်တော့သွားတာပေါ့ဗျာနောက်ကြတဲ့ခါကျတော့အဝေးပြေးကွင်းတဲ့မှာသူကသေးတိုင်လာဖွင့်တယ်ရကုန်အဲအဝေးပြေးကွင်းရဲ့တောင်ပယ်တဲ့လေးကျုပ်ကျောင်းကလည်းရှိတာဆိုတော့ကျုပ်ကျောင်းလည်းသူလာတတ်တယ်တစ်ခါတော့ကလည်းလာပါသေးတယ်နောက်ကြပါပေါ့ဗျာအဲ့လိုလာလို့တိတော့နေတယ်တိနေပြီးနောက်တစ်ခါတော့ဘုန်းကြီးလှုပ်သွားတယ်သူမိဘကိုပြစ်ထားခဲ့ပြီးတော့ဖိုးကြီးလှုပ်သွားတယ်ဖိုးကြီးလှုပ်သွားပြီးနောက်ကြတော့လည်းပဲကျုပ်တီရောက်တယ်လို့ဆိုတဲ့အကြောင်းလေးကိုအထောင်းလွတ်လာပြီးနောက်အဲခရင်းလေးတွေပါလေးတင်ကြတော့အကောင်လေးတွေပါလေးတင်ကြတဲ့အခါကျတော့အဲကျုပ်လိမ့်ဆောင်သူကျုပ်ဖိုးကိုရသွားတဲ့အခါကျကျုပ်တို့တွေကိုဖုံးဆက်တာပေါ့အာလာတွေ့ချင်တယ်ပေါ့အနည်းနဲ့30လောက်ရှိပြီမတွေ့ရတာလားတွေ့ပါဗျာလို့ပြောလိုက်တဲ့အခါကျလာတာပေါ့ဗျာလာတဲ့အခါကျတော့လည်းပဲကိုကအသက်ကြီးနေပြီလေ तू ကအသက်ငယ်တာဆိုတဲ့အခါကျသူ့ကိုဘလတ်မောအဲသူဆွေးနွေးကြင်လို့အေးဆွေးနွေးပါဗျာပြောပါဆိုအဲစဆွေးနွေးတယ်ဆိုရင်ကျုပ်ကပါဗျာလို့ဆိုတော့ဘောင်ရကဘာမှမသိပါဘူးလို့အဲကျုပ်ကသူ့ပြောလိုက်တာနော်ဒါကွာကြီးလို့ပြောနေတာမဟုတ်လားရဲတူဆိုဘယ်ပြောဖို့မှလဲနော်ဘောင်ရကဘာမှမသိပါဘူးလို့ပြောလိုက်ပြီးတဲ့နောက်ပိုင်းကျတော့မသိပုံလေးမသိတာကိုပေါ်လည်အောင်တဲ့ဘာပြောလဲဆိုတော့ဘောင်ရင်သိနေတာကဘောင်ရင်တို့နေနေတာကိုယ်တိုင်ကဘုရားတာသနာနေနေတာမဟုတ်ဘူးဗျာလို့တရားသာသနာနေနေတာလို့ဘောရင်တို့ရဲ့အဲဘာသာတရားလည်းပဲဗုဒ္ဓဘာသာမဟုတ်ဘူးပြလို့ထေရဝါဒဘာသာလို့ဗုဒ္ဓဘာသာဆိုတာဗုဒ္ဓဘုရားဟောတဲ့တရားတွေကို
အဲ့ဒီတိုင်းလိုက်တာကျတုံးနေတာဗုဒ္ဓဘာသာခေါ်တယ်လို့ဘုရားဖျားဟောတဲ့တရားတွေကိုလိုက်နာနေတာမဟုတ်ပဲနဲ့မင်းတို့ကထေရဝါဒဘုန်းကြီးတွေဟောတဲ့အဘိဓမ္မာတရားတွေကိုလိုက်နာနေတာဖြစ်တဲ့အတွက်ထေရဝါဒဘာသာလို့အဲ့မင်းတို့ကထေရဝါဒဘာသာကဗုဒ္ဓဘာသာမဟုတ်ဘူးအဲဖျားသာသနာလည်းမဟုတ်ဘူးလို့ဘာရင်တို့ဥပဒေအားအုပ်ချုပ်တယ်ဆိုတော့တရားသာသနာလို့ကဲသူ့ကိုအဲ့လိုပြောလိုက်တာပေါ့နော်ဒါဆိုရင်တော့တော်တော့ကိုသူ့ရရမရှိအောင်ပြောလိုက်တာလို့ပြောကြသူပေါ့နော်ဘာမှမသိဘူးလို့ဆိုတဲ့အကြောင်းကိုပေါ်လွင်ဖို့ဒီအချက်နှစ်ချက်ပြောလိုက်တာဒီအချက်နှစ်ချက်ပြောတာကိုမလုံလောက်ဘူးထင်တဲ့ခါကျတော့အဲမင်းကဘာမှမသိဘူးလို့မထင်ဘူးလို့ဆိုလို့ရှိရင်ကဲငါမေးကြည့်သမှာပဲဗျာဖြေသမှာလားလို့အဲဘာမေးပါတော့လို့ဆိုတဲ့ကဲမင်းအွန်လိုင်းတရားသလားမတရားဘူးလားလို့ကျော်မေးလိုက်တာပေါ့ရနော်ပြောတတ်ဘူးမတရားဘူးလို့သူမပြောဘူးတရားတယ်လို့လည်းသူမပြောနိုင်ဘူးအဲ့ကြတော့ तू အဲ့လိုမပြောတတ်တဲ့ကြာရင်ဒါကြီးတော့ဘယ်ကောင်းမှဘာညာဆိုတာမျိုးလို့ねတခါကြုတ်ကိုပြန်မပြောကဲဖုန်းကြီးတွေဖုန်းကြီးမေးဘယ်လိုရှင်းပါတော့ねဟောငါမေးရင်တော့မတရားဘူးပေါ့ကွာလို့လွဲပြောလိုက်ရပါပေါ့ဆိုပြီးကျော်လည်းပြောတော့တာပေါ့ဗျာဘာလို့မတရားတာလို့ဆိုရင်တော့အာခြေခံဥတွေအတိုင်း तू အကျင့်သုံးဘူးပါလို့ခြေခံဥတွေက तू လည်းပဲပြည်သူပဲလို့ကောင်းစီဥက္ကဋ္ဌစစ်ကောင်းစီဥက္ကဋ္ဌကြီးဖြစ်နေပြီမလို့လဲကောင်းဗါလည်းတွေ့ရပါကာချုပ်ကြီးဖြစ်နေပြီပဲလို့လည်းပဲပြည်သူပြည်သူပဲပြလို့ပြည်သူကဒီအခြေခံဥတွေကိုလိုက်နာတာလို့အခြေခံဥတွေကတမတကိုဖမ်းပိုင်ခွင့်မရှိဘူးလို့အခြေခံတမတဖမ်းခြင်းရဲ့ပြည်သူလွတ်တော်ကနေပြီးတော့အရေးယူပေးပါလို့ပြောပေးရပါလို့ပြည်သူလွတ်တော်ကလည်းမပြောဘဲနဲ့ဆိုတော့ဟောသူ့တပည့်တွေကိုဖမ်းခိုင်းပြီဆိုတော့ဟောသူကအခြေခံဥတွေကိုချိုးဖောက်လားလို့အခြေခံဥတွေချိုးဖောက်ပြီဆိုကြတဲ့ကသူဟာတကယ်တရားပါမလားလို့ဒီတိုင်းပြည်မှာရှိနေတဲ့တိုင်းပြည်လောကကလူတွေရဲ့တရားကိုသူမလိုက်နာဘူးလို့ဒါကြောင့်မလို့သူမတရားဘူးလို့ပြောတာလို့ဟောကျော်လည်းပြောရတော့ပါဗျာနော်အဲ့ဒါပါလဲဆိုတော့ကိုယ်အသက်ကြီးနေတဲ့ခါကျတော့ဖိဖိစီစီပြောနေတာပါဗျာပြုတ်ပြုတ်ကြီးကြီးအေးစီစီပြောတာပဲကျေကျေအဲ့လိုလဲငငယ်တဲ့ကတန်တာခဲ့တယ်အေးအခုဝရနေတာတော့ကောင်းတာပဲကွာလို့တော့ဟောသိဖြစ်ပါတယ်ဗျာနော်ကိုကအိုဘီမဟုတ်လားကိုယ့်ရဲ့ကြီးတဲ့လူကတော့ကိုယ်လာပြီးတရားသွေးနေတာကလည်းမရှိတော့ဘူးလေအဲအဲ့လိုဆိုတဲ့အခါကျတော့အဲငါပြောတဲ့စကားသူတို့နားထောင်တော့ပါပဲလို့ဟောအဲ့လိုဖြစ်တာပေါ့တော့အဲ့တော့အဲ့လိုပဲကြောက်တယ်လို့ဆိုတဲ့ဟာကကျုပ်ဆိုရင်တော့အဲ့လိုမျိုးလို့ဖယ်နိုင်ဖို့ရံကိုကာလနဲ့ပဲတိုက်ထွားတာပေါ့နော်ငါကိုရင်ဖြစ်ချင်တယ်အဲငါအသက်ကြီးတဲ့လူဖြစ်ချင်တယ်ငါဖူးကြီးကိုဖြစ်ချင်တယ်ဒါမှငါတရားကိုအဲလေးစားစားနဲ့ဟောလို့ရပါလို့ဆိုတာမျိုးပေါ့ဗျာအဲ့လိုမျိုးလို့ကိုအဲ့လိုကြောက်တာဟုတ်ခွာရရပြည့်ရမှာလဲကြောက်တယ်ပတ်စံကိုင်းနေရမှာလဲကြောက်တယ်အဲအဲ့ဒီလိုမျိုးလို့ဒါတရားကိုဟောတော့ဟောရပြီဘသူမှနားမလည်မှာလဲကြောက်တယ်အဲ့လိုဆိုတော့ကျုပ်ကလည်းအသက်ကြီးတဲ့လူဖြစ်ချင်တယ်ဟုတ်တော့အဲပတ်စံမကိုင်းရတဲ့ကိုကြီးဖြစ်ချင်တယ်တဲ့အဲ့လူတွေကိုကနေပြီးတော့တားတာတာပေါ့တကယ်တိုင်းကတော့အဲ့လူတွေလောက်ပါမဟုတ်ပါဘူးတကယ်ဖြစ်ရကတော့ပတ်စံကိုင်းနာကိုပတ်စံကိုင်းနာကြောက်မာရင်ပြီးကလာအငေါအငန်းနေအဟောင်းခဲတွေခါရမယ်ဆိုရင်မခံညမှုဆိုရင်တိတိကျကြင်ပေါ့ပတ်စံဟောပေါ့ဗျာနော်တိတိကျကြင်နေဆိုတာဘယ်တော့ရတယ်စာလုံးနဲ့မှတ်ထားဘယ်နေရာမှာတိတ်ထားတယ်စာလုံးနဲ့မှတ်ထားဘသူ့ကိုအဲ့ထဲထဲကပေးလိုက်ရတယ်စာလုံးနဲ့မှတ်ထားအဲ့လိုမှတ်ကောင်းမှလည်းမတိဘူးလေမတိတာဆိုတော့ကြာတော့လည်းစိတ်ထဲကဟာတယ်ဆိုတော့မေ့ကုန်တာပေါ့ဘသူ့ပေးလိုက်ရတာလည်းမတိဘူးဘယ်တော့ရတယ်လည်းမတိဘူးဘယ်နေရာထားမှလည်းတခါတခါမတိဘူးလို့ဆိုတော့တခါတခါဆိုရင်ပတ်စံเออအကျိုးကြားတဲ့နေတောင်ထွက်လာဗျာတခါတခါကြောက်လဲရှာတော့မရဘူးဗျာအဲ့လိုဖြစ်တာပေါ့เนาะအဲ့တော့ကိုကတကယ်ပုံမှန်ကိုမလုတ်တတ်တာပဲလို့ပုံမှန်မလုတ်တတ်တဲ့အခါကြတော့ကြောက်ရတာပေါ့เนาะပုံမှန်လုတ်တတ်နေပြီဆိုရင်တော့အဲဘယ်တော့ပဲဆံဘယ်ထားတော့เนาะဘယ်နှမ်းထားတယ်လို့ပြောလိုက်မှာပေါ့ဘယ်တော့ရတာရောရှိရလားဆိုတာအဲ့ဒါဘသူ့ပေးလိုက်ရလို့ကုန်ပြီလေးလို့ဆိုတာပြောမှာပေါ့เนาะအဲ့လိုမျိုးလို့ကိုစီရင်မှမရှိတာဆိုတဲ့အခါကြတော့ကြောက်တယ်ဒီပတ်ဆံကိုနဲ့ဝေးကျင်နေတာဆိုတော့ကိုရင်ဖြစ်နေတော့ဝေးပြီဟာဆိုတော့ကျော်ကိုရင်ပဲလှုပ်ချင်တော့တာဗျာဒါအဲ့လိုဖြစ်တယ်ဗျာနော်အဲ့တော့ပုံမှန်ကိုသူ့အလုပ်လမ်းကြောင်းကိုကလိုက်ရမှာမဟုတ်လားဗျာနော်အခုလည်းပဲငွေနဲ့ကြေးနဲ့လှုပ်လို့မယ်ဆိုရင်တော့ဈေးနဲ့အင်းနဲ့လှုပ်လို့မှာပေါ့နော်ဈေးနဲ့အင်းနဲ့မလှုပ်ရင်တော့လည်းပဲအဲ့ဒီငွေကြေးရပဲလူကိုပတ်နေပြီးတကလားဒုက္ခတွေပဲခြားခြားလဲနေမှာပဲနော်အဲ့ဆိုဒုက္ခတွေခြားခြားမလဲအောင်ကတော့သူ့ရဲ့အရှိအတိုင်းထွားအတိုင်းပဲကိုအလုပ်လုပ်နိုင်မှုကြိုးစားရမှာပေါ့နော်ကိုလေခင်ဗျားနေပြီးတော့အဲဒုက္ခတွေကိုကြောက်တယ်ဒုက္ခတွေကိုစိုးရိမ်တယ်လို့ဆိုလို့ရှိရင်တော့အဲ့ဒီဒုက္ခတွေစိုးရိမ်ရတဲ့အရာတွေကိုသူ့ရဲ့အချက်အလက်အတိုင်းဒါအရိယာမဲလောက်တာပဲเนาะအချက်အလက်တိုင်းလောက်တာเนาะအရိယာမဲလောက်တယ်လို့ဆိုတာတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပလောက်မှလို့ပြောနေ
မှန်တိုင်းလှုပ်တာကွာတမာဒိဋ္ဌိတမာတေကပ္ပါရီပဲဗျာနော်ဟောအဲ့အဲ့လှုပ်တာဆိုတဲ့ခါကျအဲ့တိုင်းလှုပ်လို့ရှိရင်ဘယ်လိုမှကိုခမရဘူးသောတာလည်းမဖြစ်သေးဘူးဒုက္ခလည်းမဖြစ်သေးဘူးဒေါနတတွေဥပါယတတွေလည်းမဖြစ်သေးဘူးဗျာဟုတ်ကဲ့နော်မတိပဲနဲ့ကိုမဖြစ်သေးဘူးဗျာမတိတဲ့ဟာမတိတဲ့သောကတွေပရိဒေဝတွေကွာကင်းသွားပြီးတော့လွမြောက်နေမှာဗျာနော်အဲ့လိုလွမြောက်နေပြီလို့ဆိုရင်တော့ကဲဆိုကြပါစို့ကြားတော့ကြားဘူးမလားမသိဘူးကျုပ်ပြောခဲ့ဘူးတဲ့ကျုပ်ရဲဘက်စကံရောက်တဲ့ခါကျကျုပ်ရဲ့ဘုန်းကြီးဟောတယ်တွဲဘက်ဘုန်းကြီးကလေးကလည်းအားတယ်ဗျသူ့ကိုပြောထားတယ်ဘရောအဲတက်စိတ်ကလေးတစ်စိတ်ထဲမှာကျုပ်တို့ကပါတယ်ဝါကောက်တဲ့တက်စိတ်ပေါ့ဗျ71ယောက်ရှိတယ်အဲ့ထဲထဲမှာကျုပ်တို့ကတော့ဒါငယ်သားပေါ့အကြီးအကဲကတော့မကောက်ပါဘူး तू ကတော့ကြီးကြရုံပဲပေါ့နော်အဲ့ကျုပ်တို့ကဝါကောက်ရတာလို့ဆိုတဲ့ခါကျတော့အဲ့ဝါကောက်တာကိုလိုက်ပြီးတော့စီးကြရတဲ့ဝန်ထမ်းတယောက်ရှိတယ်ဝန်ထမ်းတယောက်ကလည်းပဲအပြစ်နာစာတွေအမျိုးမျိုးနဲ့တွားလဲဟိုတဲ့နေပုံမှာနိုင်ညံ့တယ်ဒီဟိုထောက်ကြနေတဲ့လူတွေပေါ့အဲအဲ့ဒီအကျဉ်းသားတွေပုံမှာနိုင်ညံ့တယ်ဆိုတော့ကိုတော့အဲ့ဒီသူနဲ့ကိုနဲ့တဝိုင်းနဲ့နေရရဲ့အဲ့ဒီသူကဒီတောက်မှာရှင်ကိုတော့ဒီတောက်မှာနေတော့အဲ့ဒီသူကဒီတောက်ရောက်လာရင်ကိုတော့ဒီတောက်ရောက်အောင်သွားအဝေးဆုံးနေရာမှာနေလို့ပြောတာပါပဲသူကလည်းအဲ့ဒါလည်းမပါတတ်တာဆိုတော့တနေ့ကြတဲ့ခါကျတော့ဝါရီကောက်ပြီးခါခဏနားနေကြတယ်ဝါးဒီပါဒီချပြပြီးတော့နားနေကြတော့အဲ့ဒီသူနဲ့သူနဲ့ရှင်ရက်ကဖြစ်သွားအဲခုနကဝန်ထမ်းနဲ့အဲ့ဒီသူနဲ့ရှင်ရက်ဖြစ်သွားတဲ့ခါကျတော့အဖိုးကြီးတဲ့အဲသူကဘာမှုနေကြတာတော့ဘောဒါဖုန်ကြီးအပြာလှုပ်လို့ကြတာလို့သူကပြောလိုက်တာပေါ့ဗျာသူကလည်းတကားအသိမပြောရတာဆိုတော့ဟင်းဖုန်ကြီးအပြာတော်လှုပ်တတားလည်းကြီးလိုက်လားဘာပြောလဲအဲဖုန်ကြီးအပြာဖို့လို့ဆိုတော့ဟုတ်ကြီးကဝါရီနီတွေဝတ်တာဥစ္စာဘယ်တဲ့အပြာဝတ်ရလို့ကိုတို့ကလည်းဘလောက်ကြည့်တခါလဲလောဘတွေတဏှာတွေကြီးတယ်လည်းမသိဘူးနဲ့ငေါ့နေပြီอืมဖြစ်ဘူးဟဲ့လူကဒီဖုန်းကြီးနားတော့ငါသွားတော့ပါကြိုက်ပါသူတော့ဒါနဲ့ကျုပ်ကနေပြီးတော့အဝေးဆုံးနေရာရက်နေရာနေပြီးအဲ့ဖုန်းကြီးနားကိုသွားရတယ်သွားပြီးဒီကလားအဲဝန်ထမ်းကြီးလို့ဒီသူကကျုပ်ရဲ့အမှုတွေပါဗျာလို့အဲ့တော့သူအသိစကားမပြောတာဘူးဗျာလို့အဲ့ကျုပ်ပြောပြသေးခင်ဗျမေးချင်တာရှိရင်မေးပါလို့ပြောရတာပေါ့ဗျာအဲ့တော့ဘုန်းကြီးကဘောက်လို့အပြာတွေဝတ်ရတာတော့ ਨੇ အဲကျောဘုန်းကြီးအပြာဝတ်ရခြင်းအကြောင်းတွေကိုတခါဒါပြောလိုက်တာပေါ့ဗျာပြောလိုက်တော့ तू ဘယ်လိုက်မိပါတော့ဗျာ तू ဝန်ထားမဲ့ဟိုသာဘာမှတည့်ရလူဘုရားဆိုတဲ့ခါကျ तू မပြောတတ်တော့ဘူးမပြောတတ်တဲ့ခါကျအဲ့ဘေကုန်းကို तू ရက်လိုက်ရောရက်လိုက်ပြီးတော့ခါတယ်တနက်ကြီးကိုမောင်းထိုးပြီးတော့ဘုန်းကြီးအဲ့ဒါဆိုရင်အဲ့ဒါလှုပ်လို့တနက်ပြီးလာတယ်ဘုရားပြီးပါတယ်ဗျာလို့ကျောလည်းပြောရတာပေါ့ဗျာပြီးပါတယ်ဗျာလို့ပြောရဲ့တနက်နဲ့ကတော့မပြစ်နိုင်ဘူးလေအဲ့တန်းနဲ့မပြည့်နိုင်ဘူးလို့ဆိုတော့ပြီးပါတယ်ဗျာဆိုပြီးပြီလို့အောက်ပြေတာပေါ့နော်အဲပြီးပါတယ်ဗျာဆိုဒါပေမဲ့ဆက်ပြောရတာပေါ့ပဲလို့ဆိုတော့ဒီတနက်ကြီးဟာလို့ကျုပ်တို့လိုလူတွေကိုပြစ်ဖို့အတွက်ခင်ဗျားတို့လက်ထဲပေးထားတာမဟုတ်ဘူးဗျာလို့ဒီရဲဘက်စကံကိုလာရောက်စီးနေတဲ့သဘုံတကံနေရှိရင်လဲခုကမိုးရံအတွက်ခင်ဗျားတို့တနက်ပေးထားတာဒီရဲဘက်တရားပြေးသွားတဲ့ဆိုရင်လဲခင်ဗျားတို့လိုက်ဖမ်းညာပါလို့လိုက်ဖမ်းတဲ့အခါ तू ကခုကနဲ့ဓာတ်နဲ့ဘာနဲ့လှမ်းနဲ့ခုကနဲ့ဆိုရင်လဲအဲ့တော့အဝေးကနေပြီးတော့တနက်နေ့ချိန်ပြီးတော့တကယ်ကိုခုံလို့ထိုးမလို့လောက်ပြီးဆိုရင်ခင်ဗျားတို့ကပြစ်လိုက်ဖို့ရအတွက်ပေးထားတာအဲကျုပ်ကရဲပဲပြေးလဲမဟုတ်အဲနောက်တခါသဘုံလဲမဟုတ်ဆိုတဲ့ခါကျဖယ်ကျုပ်ပြစ်လို့ရမှာလဲဗျာလို့အဲ့တော့ကျုပ်ကတနက်ကပြီးတာပေါ့လို့ဟောအဲ့လိုပြောလိုက်တယ်ဗျာဒါ तू အရှိတိုင်ပြောလိုက်တာမဟုတ်လားဗျာအရှိတိုင်ပြောလိုက်တဲ့ခါကျ तू ကတခါပြောင်းသွားအင်းတနက်တော့ပြစ်လို့မရတော့ဆိုတော့ဒါဒုတ်နဲ့မေးဦးမှာပဲပေါ့တော့ကောပြီးရလားတကသူကတခါသူလက်ထက်ကဒုတ်ကြီးနဲ့မြေကြီးကိုရိုက်ရိုက်ပြီးတော့ကြုံမေးတာပြီးပါဗျာလို့ကျွန်တော်လည်းပြောရတာပါဗျာတုံးလည်းပြီးပါတယ်ဗျာလို့ပြီးပါတယ်ဗျာဆိုတစ်ချက်တစ်ချက်လောက်ဗျာဖြန့်ဆိုကိုယ်စီရောက်လာမှာလို့စိုးရရတိလာဆိုဆက်ပြောရတာပြီးပါတယ်ဗျာလို့ဒီဒုတ်ကြီးကလည်းလို့ကျုပ်တို့ရိုက်ဖို့အတွက်ပေးထားတာမဟုတ်ဘူးရလို့ကျုပ်တို့ဝါကောက်တဲ့ဒီအကျဉ်းသားတွေကိုလို့တကယ်လို့မခိုးကပ်ပြီးမကောက်ဖဲနဲ့နေနေရင်အတျောင်းနဲ့တျောင်းဝါကောက်ရင်းနဲ့အချင်းချင်းရံဖြစ်ပြီးတော့နေရင်အဲ့လိုနေရင်ဒါမလုပ်ကြနဲ့လို့ဆုံးမဖို့ရာဆုံးမတာကိုနားမထောင်ဘူးဆိုရင်ရိုက်ပုတ်ဖို့ရံအတွက်ပေးထားတာလို့ဒီတော့ကလို့ကျုပ်ကရံဖြစ်တဲ့သူလည်းမဟုတ်ဘူးလို့ပုံခိုးနေတယ်လို့လည်းမဟုတ်ဘူးလို့ဆိုတဲ့ခါကျကျုပ်ကိုဒီတော့ကဘယ်ရဲလို့ရမှာတော့ဗျာလို့ဒီတော့လည်းကျုပ်ပြီးပါတယ်လို့ကဲဒါလိုပြောလဲရတယ်ဗျာဆိုတော့အထိုက်ကလေးတွေအလျော်လေးတွေအမှန်ကန်လေးတွေတိုင်ပြောလိုက်တာမဟုတ်လားဗျာပြောလိုက်တော့ဘယ်လိုမှသူခင်ဗျာလှုပ်လို့မရရှာဘူးဗျာ
နောက်ကြတဲ့ခါကျတော့စခန်းထဲပြန်ရောက်တဲ့ခါကျအမေအကျုပ်စီကိုလာတွေ့တယ်ဗျာဒါဆရာပြောသမားပေါ့လေ तू ဘယ်လိုဖြစ်နေတယ် तू ဘယ်လိုအမှုရောက်နေလို့နဲ့ပေါ့ဗျာကဲအဲ့လိုပြောတာဗျာကျုပ်ကဘေးဒီနေပါရီတတ်တယ်လို့ထင်းနေတာဗျာဟာကျုပ်ကအဲ့ဒါတတ်တာမဟုတ်ဘူးဘာညာနေတော့ပြောရတာပေါ့ဗျာဒါကဲအဲ့လိုဗျာတော့ဆိုလိုတာတော့လူဟာစကားသာပြောတတ်ရင်စကားနဲ့ဖြည့်ရှင်းလိုက်ရင်ပြီးလေပါတယ်လို့ဒီလိုပြောရမှာပါဗျာတော့ကျုပ်ကအခုပြောတယ်အဲရန်ကုန်ကဘောက်စော်ပါပဲဘောက်စော်ကြီးလို့မင်းတို့နားမှာလည်းပဲလို့အဲဖရဲရှိတယ်ပြောတယ်လို့အုတ်ကြီးရှိတယ်ပြောတယ်လို့မင်းကဒီသွားနေတဲ့ခါကျတော့အဲမင်းများတခါတည်း PDF ပဲဒီသွားနေသလားဘာလားနဲ့စုံစမ်းနေလို့ကြားရတယ်လို့အဲ့ဒီခါဆိုရင်မင်းကနေပြီးတော့ပြောပါလို့အဥ္ဌာကြီးကျုပ်ကအဲ့လိုမျိုးလို့ပဲလုံးပါတော့ဗျာပေါ့အဲ့လိုမျိုးလို့လုံးတဲ့သူရှိနေလည်းပဲခင်ဗျားတို့ကတိတ်အေးမอยู่ပါနဲ့အဲ့အေးယူတယ်လို့သိလို့ရှိရဲ့ PDF တရားလည်းခင်ဗျားတို့လာတတ်လိမ့်မယ်အဲ့လိုဆိုတဲ့ခါကျတော့ခင်ဗျား PDF တွေလည်းပဲဥစားမပေးသလိုစစ်ကောင်စီကိုလည်းဥစားမပေးပါနဲ့လုံးစရာရှိတဲ့အတိုင်းလေးသာခင်ဗျားတောင်းအောင်အရာလုံးပါလို့ဆိုမျိုးလို့တဲ့ကွာယင်းနီးနေအောင်လုတ်ပြီးစကားလားပြောလို့အဲ့လိုပြောတာဟာမင်းတို့ထိမ့်သိမ့်တာပဲနော်လို့မင်းတို့နားမှာလူတွေတယောက်နဲ့တယောက်တကြဖြတ်ကြတာ၄တို့ဘာ၄တို့ဘာမှမရှိတာဘောလို့ရန်အေးတာလို့အဲ့လိုမျိုးဖြစ်အောင်မင်းတို့ကလည်းပဲကိုနေနေတဲ့ရက်ွက်ကိုကိုတီဆောက်ရမယ်လို့အဲ့ဒါလေးကိုမင်းတို့ကျင့်သုံးကြလို့အဲ့ဒါလေးကိုဥကြည်တောင်းဆိုတဲ့ကျွတ်တို့ရဲ့တပည့်တယောက်စီလေးတင်းတယ်ဗျဥကြည်တောင်းကလူလေပဲလို့ဗီလင်ဖြာကြီးပဲလို့အဲ့လိုဆိုတော့ခင်ဗျားအဲ့ဒါတွေလုတ်တတ်တယ်အဲ့ဒါလုတ်လို့ဆိုတာပြောလို့ပေါ့ဗျာဒါနဲ့အဲ့ဒါပြောပြီးတဲ့အခါကျတော့အဲဘောဆိုအဲ့ဒါကိုပဲအကောင့်တင်လိုက်ပါကွာလို့ဒီလိုတော့ပြောမိတယ်ဗျာကျုပ်ကဖြစ်တကယ်တော့လို့လူတွေဟာဘသူဘသွန်တင်သူမရှိလို့လို့မင်းတို့ကအလဲလက်တမားတွေပဲလို့အလဲလက်တမားဆိုတဲ့အခါကျတော့ကိုနှရှိနေတဲ့လူတွေကိုအစွန်းကတ်နေတဲ့ဟာတွေကိုအစွန်းနဲ့အနေခွာထုတ်ပြီးစကားလားအလေလက်ပေါ်ရောက်အောင်တဲ့မင်းတို့လက်ညွန့်ချက်ပေးရမှာလို့အဲ့လိုအလေလက်ပေါ်ရောက်နေအောင်လက်ညွန့်ချက်ပေးနိုင်ရင်တို့လည်းအန်ဒီယရှင်အဲတို့နဲ့ဆက်ဆက်နေတဲ့ပြည်သူတွေလည်းအန်ဒီယရှင်တို့ရဲ့ဆောင်ရွက်ပဲဒါအုပ်ကြီးဆိုတဲ့ဝတ္တရားတိုင်းရတာတို့ဘာလို့တော့တိတ်မရှိဘူးဖြစ်မှာပေါ့နော်အဲတကယ်လို့တို့ကအစိုးရဘက်ကနေပြီးတော့ပါပြီးတော့နေရဆင်တော့အာဏာတွေသုံးပြီးတော့တို့ဒီဘက်ခြံနေပေးကြမှာပေါ့နော်ရမှာပေါ့အဲ့ဒါတော့မရဘူးပေါ့လို့မရပြီမလို့လေသူတို့အန်ဒီယရှင်းပါလို့အဲ့ဒါလေးမင်းတို့လောက်ကြဟာလို့ဆိုမျိုးလို့တော့ပြောရတယ်ဗျာမင်းတို့ကပြောပါစင်တော့အလေလက်တသာအလေလက်လူဖြစ်နေပြီလို့ဆိုလို့ရှိရင်တော့အလေလက်ကျင့်သုံးချက်ကိုကိုနားကလူတွေလည်းပြောရပါလို့ကိုနားမှာဖြစ်နေတဲ့ပြဿနာတွေပန်းတယ်များအလေလက်မျက်စိနဲ့မြင်ပြီးတကလားသူတို့တို့လမ်းညွှန်ချက်ပေးရပါလို့ဟောလူပြောရတာပေါ့ဗျာတော့ကိုလေအဲ့တိုင်းပါဗျာကိုလေဒုက္ခပြဿနာဖြစ်ပြီဆိုရင်ဒီအလေအလတ်အမြင်နဲ့ပဲရှင်းပါလို့ပဲပြောရပါဗျာနော်